Hello everyone, this is Learn with Shine Channel. ဒီနေ့မှာတော့ကျွန်တော်ကအတန်အတွက်နဲ့ပတ်သက်ပြီးတော့အားလုံးကို sharing လုပ်ပေးသွားချင်ပါတယ်။အဓိကတော့အာငယ်ငယ်တော့သင်ခဲ့တယ်ပေါ့နော် ABCD ပေါ့ဒါပေမဲ့တော်တော်များများကဒီအတန်အတွက်တွေဒီ very basic pronunciation တွေကိုတော့မှထောက်ဖို့အတွက်ခက်ရင်ကြတယ်ဆိုတော့ကျွန်တော်ဒီဟာလေးတွေကိုပြန်ပြီးတော့ပြပြပေးချင်တယ်။ဆိုတော့ as you can see on the screen like I have listed uh you know all the English letters that you have been pronouncing. Like you may pronounce these words like you have learned in the past, probably in the last 10 to 15 years and even 30 years ago. So ဒါနှစ်30နောက်လွန်ခဲ့တဲ့15နှစ်10နှစ်လောက်ကဒါလေးလာခဲ့တဲ့စကားလုံးလေးတွေဖြစ်လိမ့်မယ်ပေါ့နော်။ဥပမာသူငယ်တန်းဖြစ်ဖြစ်ပေါ့နော်။ဆိုတော့ဒီစကားလုံးလေးတို့ကျွန်တော်တို့ပြန်ပြီးတော့တစ်ချက်လေ့လာကြပါမယ်။ဆိုတော့အားလုံးပဲ like ပြီးတော့ pronounce လုပ်ကြည့်ပါကျွန်တော်အကုန်လုံးကိုတစ်ချက်ထွက်ပေးမယ်ပြီးတော့ဒီသူ့ရဲ့အမှန်တကယ် sound သူ့ရဲ့အမှန်တကယ် phonetic symbols တွေကဘယ်လိုရှိလဲဆိုတာကိုကျွန်တော်ထပ်ပြီးတော့ပြောပြပေးတော့မယ်။ဆိုတော့ let's pronounce together. A, B, C, D, E, F, G, H, I, J, K, L, M, N, O, P, Q, R, S, T, U, V, W, X, Y, Z, or Z ဆိုတော့ပထမဆုံးစကားလုံးလေးကနေစပြီးတော့ကျွန်တော်တို့လေ့လာကြပါမယ် so ဒါကိုကြတော့ကျွန်တော်တို့ A ဘယ်လိုဖြစ်လာလဲ okay သူ့ကို phonetic symbol ရဆိုရင်ကျွန်တော်တို့က slash ထဲမှာထည့်ပေးရတယ် slash ထဲမှာဒါက A ဒီ symbol တွေကိုဒီ A to Z ကိုကျွန်တော်တို့သိမယ်ဆိုရင် phonetic symbols တွေအများကြီး cover ဖြစ်သွားတယ်အဲ့ဒါဆိုတော့ပို့ပြီးတော့လည်းအလွယ်မှတ်မိလိမ့်မယ်နော် A ဒါကို A လို့ထွက်ရတယ် A ဒါသူ့ရဲ့ symbols က slash ထဲမှာဆိုရင် A okay so ဒီ symbols တွေကိုတစ်ချက်မှတ်ထားပေးပါဒါကdouble vowels or diphthong လို့ခေါ်ပါတယ်so တော့ဒါလေးကိုကျွန်တော်ပြန်ဖြတ်လိုက်မယ် alright နောက်တစ်ခုကြည့်မယ် slash ထဲရောက်သွားပြီဆိုရင် b ဒါက b လို့ခေါ်တယ် b က consonant ဖြစ်တယ်နော် consonant သူက b ပေါ့နော် consonant က b ပြီးတော့ဒါကိုကြတော့ e လို့ခေါ်တယ်ဒါကြတော့ vowel တရဖြစ်တယ်ဒါကကြတော့ vowel အဲဆိုတော့ b e b okay နောက်တစ်လုံးသွားမယ်ကျွန်တော်တို့ဒါကိုကြတော့ c e ဒါကို s လို့ထွက်တယ်နောက်ကကြတော့ဒါ long vowel တရရှည် e လို့ခေါ်တယ် e လို့အတန်ထွက်ရတာဖြစ်တယ် alright repeat after me so let's move on to the next one and that this is D E D ဒါကိုဘယ်လိုအတန်ထွက်လဲ D E D အတန်နေရှိရင် vowel ကလွဲရင် consonant keep in mind alright the next one is E very simple loud vowel Tarashi and let's go to the next one which is F F A F and the next one is Lago J correct J E G all right
in this letter, you can pronounce like ဒါကိုကြတော့ A လို့ခေါ်တယ် A ဒါကိုကြတော့ Ch A Ch H. All right. And the next one is ဒါကိုကြတော့ I လို့ခေါ်တယ် I. You have to pronounce like I. And the next one is ဒါကိုကြတော့ J လို့အတန်ထွက်တယ်ပြီးတော့ဒါကခုနကသိခဲ့ပြီးသား A J. All right. And the next one is K ဒါကသိခဲ့ပြီးသား A K ဒါကသိခဲ့ပြီးသား E L L. Okay, very good. And the next one is ဒါကသိခဲ့ပြီးသား E M M. All right. Let's erase it. And the next one is E N. And the next one is ဒါကို O လို့အတန်ထွက်တယ် O. And then the next one is P E P. All right. This is slightly a bit difficult and mispronounced by most of the English speakers. Yeah, ooh, Q. It's not U. Q. All right. Pronounce it correctly. And the next one is or နောက်က R ဆိုတဲ့ sound ကိုဖြုတ်ချင်လည်းဖြုတ်လို့ရတယ်ဒါကတော့ British နဲ့ American English ရဲ့ကွာခြားချက်ဖြစ်ပါတယ် Ooh. Okay. So the next one is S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  E T. And ဒါကရလို့အတန်ထွက်တယ် Ooh, you. This letter is also mispronounced by some of the English speakers. The E V V. You got V မဟုတ်ပါဘူး B လည်းမဟုတ်ပါဘူး V. And the next one is D B L Y. Ooh. W W. And the next one is also mispronounced by many speakers, non-native English speakers. X X H လည်းမဟုတ်ဘူး A လည်းမဟုတ်ပါဘူး X. This is word I. You have already learned it. I Y. And the next one is the E Z. It's the American usage. And the next one that you can pronounce is Z. Z. Alright, so ဒီ video လေးထဲမှာဒါ English စာအတန်တွေနဲ့ပတ်သက်လို့ A to Z or A to Z ပြောပြသွားတာဖြစ်ပါတယ် If you like this video, don't forget to subscribe to my YouTube channel. Alright, thank you for watching. I will see you in the next video.